1966 ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်389 Mrs. Protima Ghosh လျှောက်ထားသူနှင့်အရွယ်မရောက်သေးသူကလေးများကိစ္စလျှောက်ထားခံရသူဤစီရင်ထုံး audio book ကိုအထက်တန်းရှေ့နေဦးအောင်ခိုင်ဦးအထက်တန်းရှေ့နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှေ့နေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရားမသိမှုတရားသူကြီးဦးကျော်စံဦးရှေ့တွင် Mrs. Protima Ghosh လျှောက်ထားသူနှင့်အရွယ်မရောက်သေးသူကလေးများကိစ္စလျှောက်ထားခံရသူအုပ်ချုပ်သူများနှင့်အုပ်ချုပ်ခြင်းခံရသူများအဥပဒေအရွယ်မရောက်သေးသောကလေးများနှင့်၎င်းတို့၏ပစ္စည်းများကိုအုပ်ချုပ်ကြည့်ရှုရန်လျှောက်ထားခြင်းလျှောက်ထားသူမယားကကြမ်းကြုတ်ရက်စက်စွာနှိပ်စက်နာကျင်စေခြင်းကလေးများကိုလည်းမချစ်မကျင်နာဟုယူဆနိုင်မနိုင်ကလေးများကိုအုပ်ချုပ်ထိန်းသိမ်းကြည့်ရှုရန်တင့်တော်လျှောက်ပတ်သူဟုတ်မဟုတ်ဆက်လက်အုပ်ချုပ်ထားမှသာကလေးတို့၏ချမ်းသာကောင်းရာကောင်းကျိုးဖြစ်ခြင်းဆုံးဖြတ်ချက်လျှောက်ထားခံရသူသည်လျှောက်ထားသူကိုနည်းအမျိုးမျိုးဖြင့်ကြမ်းကြုတ်ရက်စက်စွာနှိပ်စက်နာကျင်စေခဲ့သည်မှာထင်ရှားသည်သို့သောလျှောက်ထားခံရသူသည်၎င်း၏မယားလျှောက်ထားသူကိုကြမ်းကြုတ်ရက်စက်စွာနှိပ်စက်နာကျင်စေခဲ့တော်လဲကလေးများကိုဤသို့ပြုခဲ့ကြောင်းသက်သေထွက်ချက်တစ်စုံတစ်ခုမျှမရှိမိမိ၏မယားကိုမချစ်မကျင်နာသူသည်၎င်း၏ကလေးများကိုလည်းမချစ်မကျင်နာဟုမယူဆနိုင်မိမိ၏မယားကိုကြမ်းကြုတ်ရက်စက်စွာနှိပ်စက်နာကျင်စေသူသည်အရွယ်မရောက်သေးသောမိမိ၏ကလေးများကိုအုပ်ချုပ်ထိန်းသိမ်းကြည့်ရှုရန်တင့်တော်လျှောက်ပတ်သူမဟုတ်ဟုယူဆရန်ခဲယဉ်သည်ထပ်မံဆုံးဖြတ်ချက်လျှောက်ထားခံရသူသည်ကလေးများနူးညံ့သည့်အရွယ်ကပင်စာ၍ကြည့်ရှုမွေးမြူသင်ကြားလာခဲ့သည်မှာယခုအခါအောင်မြင်နေကြောင်းကိုလျှောက်ထားသူကမငြင်းနိုင်လျှောက်ထားသူမှာဥစ္စာအင်အားဖြစ်စေလှုပ်စွမ်းအင်အားဖြစ်စေဆွေမျိုးအင်အားဖြစ်စေမရှိသည်မှာအထူးပြောစရာမလိုပေဤကလေးများကိုကြည့်ရှုကျွေးမွေးသင်ကြားနိုင်ရန်တတ္တိမရှိကြောင်းကိုလည်းဝန်ခံရှိသည်ထို့ကြောင့်ကလေးများကို၎င်းအားအုပ်ချုပ်သူအနေဖြင့်ပေးအပ်ပါကရုံးတော်ကအမှားကြီးမှားမည်ဟုယူဆသည်ကလေးများသည်ယခုအခါအိန္ဒိယပြည်တွင်ပညာသင်ကြားနေကြရာလျှောက်ထားခံရသူမှလည်း၎င်းပြည်တွင်ဆွေမျိုးများရှိနေ၍စိုးရိမ်စရာမရှိပေတမှုလုံးကိုခြုံ၍ဖတ်ရှုစစ်ဆေးဝေဖန်ကြည့်ရာလျှောက်ထားခံရသူအဖေမှာမသင့်တော်မလျှောက်ပတ်သူမဟုတ်သည့်အပြင်ကလေးများကို၎င်းကိုယ်တိုင်ကပင်ဆက်လက်အုပ်ချုပ်ထားမှသာကလေးတို့၏ချမ်းသာကောင်းရာကောင်းကျိုးဖြစ်မည်ဟုယူဆသည် G. Stephan vs. C. N. Stephan ILR 9 Col 901 1056 Civil Regular Suit Number 47 1963 BLR 526 CC Bimalandu Ghosh နှင့် Mrs. Protima Ghosh BLR 1963စာ998 Musammad Ashraf Kua vs. Jai Narain and others 1910 6 IC 862 Matai May vs. Mount Pei 1915 8 bar LT 73 MT Raki vs. Garib Das AIR 1953 Bilaspa 26 Farka at Din Camp A Harband Red vs. MT Bureau AIR 1926 Lot 393 KV
Van Keeswaran vs. Sarah Danville, ILR 13, Ren 590. Sidi and Nisa Bibi vs. Nissan, Edin Khan and others, ILR 1931, 54. AII 128, Tan Shui-ju vs. Chen Chen-lian, 1947, RLR 107 at page 119, Umao Mao vs. Ma-e-bu, 1952, BLR 406, AC, Prabhu Daye vs. Ashafi Kuari and another, AIR 1952, AII 858, Bulanet vs. Shanta Devi, AIR 1954, PET 489, in Respan 1847, to Philip 247, Sukdio Rai vs. Ramchandra Rai and another, ILR 1924, 46, AII 706 တို့ကိုရည်ညွှန်းသည်လျှောက်ထားသူအတွက်ဦးမြင့်စိုးလျှောက်ထားခံရသူအတွက်ဦးတန်းအောင်တရားသူကြီးဦးကျော်စံဦးဤအမှုမှာလျှောက်ထားသူကအုပ်ချုပ်သူများနှင့်အုပ်ချုပ်ခြင်းခံရသူများအဥပဒေအရာအရွယ်မရောက်သေးသောကလေးများနှင့်၎င်းတို့၏ပစ္စည်းများကိုအုပ်ချုပ်ကြည့်ရှုရန်လျှောက်ထားခြင်းဖြစ်သည်လျှောက်ထားသူနှင့်လျှောက်ထားခံရသူတို့မှာဟိန္ဒူဘာသာကိုကိုးကွယ်ကြသူများဖြစ်ပြီးလျှောက်ထားသူမှာမြန်မာနိုင်ငံသားဟုဆိုတော်လဲ၎င်း၏ယောက်ျားဖြစ်သူလျှောက်ထားခံရသူမှာအိန္ဒိယလူမျိုးဖြစ်ပေသည်ဤအမှုကိုစစ်ဆေးကြားနာနေစဉ်ပင်အရွယ်မရောက်သေးသောအကြီးဆုံးကလေးသမီးမှာအသက်18နှစ်ကျော်လွန်သွားခဲ့သည်ဖြစ်၍အုပ်ချုပ်သူများနှင့်အုပ်ချုပ်ခြင်းခံရသူများအဥပဒေပုံမှာ4.2 The Majority Act 1875 The Majority Act 1875ပုံမှန်3အရာဤအမှုနှင့်မသက်ဆိုင်တော့ပေ G. Stephen vs. C.N. Stephen 1တို့အပြင်ဤအမှုအတော်အတွင်းမှာပင်တတိယကလေးသားမှာသေဆုံးသွားရှာလေသည်ဖြစ်၍ယခုအခါဒုတိယကလေးအသက်73နှစ်ပြည့်သမီးနှင့်စတုတ္ထကလေးအသက်17နှစ်ပြည့်သားစုစုပေါင်းအရွယ်မရောက်သေးသောဤကလေး2ဦးတို့နှင့်သာသက်ဆိုင်တော်သည်ဤအကြောင်းအရာများနှင့်ပတ်သက်၍အငြင်းပွားခြင်းမရှိကြပေလျှောက်ထားသူနှင့်လျှောက်ထားခံရသူများတို့မှဤအမှုအပြင်ဤရုံးတော်၌1956ခုနှစ်တရားမကြီးမှုအမှတ်40တွတွင်လျှောက်ထားသူအား၎င်း၏ယောက်ျားလျှောက်ထားခံရသူနှင့်တရားဥပဒေအရာခွဲခွာနေခွင့် Judicial Separation အနိုင်ဒီဂရီပေးခဲ့ရာအယူခံရုံးတော်မှအတည်ပြုခဲ့လေသည်3 1964ခုနှစ်တရားမအသေးအဖွဲ့မှုအမှတ်69တွင်လည်းကျွန်ုပ်ကိုယ်တိုင်ကလျှောက်ထားခံရသူအပေါ်အမြဲမရထောက်ပံ့ငွေတစ်လလှည့်ရင်250 permanent alimony ပေးစေဟုအမိန့်ချမှတ်ခဲ့လေသည်ဤအမှု2ခုနှင့်ယခုအမှုများတွင်တင်သွင်းထွက်ရှိဆိုသောသက်သေထွက်ချက်များကိုနှစ်ဦးနှစ်ဖက်သဘောတူယခုအမှုတွင်အကိုအကာအသုံးပြုခဲ့ကြသည်အထက်ဖော်ပြပါ1964ခုနှစ်တရားမအသေးအဖွဲ့မှုအမှတ်60တွင်ကလေးများ၏မရွှေမပြောင်းနိုင်သောပစ္စည်းနှင့်ပတ်သက်၍လျှောက်ထားခံရသူ၎င်းတို့၏အဖေသည်ထိုပစ္စည်းများကို trust ပြုလုပ်ပြီးအုပ်ချုပ်ကြည့်ရှုထားခြင်းကိုအငြင်းအခုံမရှိကြအရွယ်မရောက်သေးသောကလေးများ၏ပစ္စည်းများကို trust ပြုလုပ်ထားရှိလျင်ထိုပစ္စည်းများနှင့်ပတ်သက်၍ပျက်စီးစေခြင်းနစ်နာမှုများရှိခြင်းမတရားပြုလုပ်ခြင်းစသောကိစ္စများပေါ်ပေါက်လျင်တာဝန်ရှိသူ trustee အပေါ်အရေးယူရန်ဥပဒေများ
အပြည့်အစုံရှိနေသည်ဖြစ်၍ထိုပစ္စည်းများအတွက်အုပ်ချုပ်သူခန့်အပ်ရန်မလိုဟုမူဆမ်မတ် Ashraf Kuafaz Jah Narain and others for အမှုတွင်ပြဋ္ဌာန်းထားသည်ဤပစ္စည်းများအပြင် Plascor Syndicate ခေါ်အခြားလုပ်ငန်းတစ်ခုကိုလည်းကလေးများ၏နာမည်ဖြင့်ပြောင်းရွှေ့ထားရာယခုအစိုးရကပြည်သူပိုင်ပြုလုပ်လိုက်ပြီးဖြစ်၍ဤအမှုတွင်လျှောက်ထားသူကပစ္စည်းများနှင့်ပတ်သက်၍အုပ်ချုပ်ခွင့်ပေးရန်မတိုက်တွန်းမတောင်းဆိုတော့ပါပြီဟု၎င်း၏ပညာရှိဝတ်လုံတော်ရမှတဆင့်တင်ပြလျှောက်ထားသည်ဖြစ်၍ဤကိစ္စကိုစဉ်းစားဝေဖန်ဆုံးဖြတ်ချက်ပေးရန်မလိုတော့ပြီစဉ်းစားဝေဖန်ဆုံးဖြတ်ရန်အချက်မှာဤအရွယ်မရောက်သေးသောကလေးမောင်နှမ2ယောက်ကို၎င်းတို့၏အဖေလျှောက်ထားခံရသူထံမှယူပြီးလျှောက်ထားသူအမေထံသို့အုပ်ချုပ်ထိန်သိမ်းကြီးစုရန်ပေးအပ်သင့်မသင့်ပင်ဖြစ်သည်ကလေးတစ်ယောက်မှာအသက်13နှစ်ပြည့်သမီးဖြစ်ပြီးနောက်တစ်ယောက်မှာအသက်17နှစ်ပြည့်သားဖြစ်နေ၍နူးညံ့သောအရွယ် of tender years ဟူ၍မဆိုသာပေမတ်သိန်းမေ vs မောင်ဖေကျွဲ 5အမှုတွင်9နှစ်အရွယ်ရှိသောကလေးကိုပင်နူးညံ့သောအရွယ်ဟုမယူဆပေထို့အတူ MD Raki vs Garib Das စစ်အမှုတွင်လည်း9နှစ်ခွဲနှင့်6နှစ်ခွဲအရွယ်ရှိယောက်ျားကလေး2ယောက်ကိုအခြားသောအကြောင်းများအပြင်နူးညံ့သောအရွယ်များမဟုတ်သည်ဖြစ်၍အမေအားအုပ်ချုပ်သူဖြစ်မပေးခဲ့ပေလျှောက်ထားသူနှင့်လျှောက်ထားခံရသူတို့အပြင်၎င်းတို့၏အရွယ်မရောက်သေးသောကလေး2ယောက်တို့မှာဟိန္ဒူဘာသာကိုကိုးကွယ်သူများဖြစ်သည့်အလယ်ရောက်ဟိန္ဒူဥပဒေအရဆိုလည်းရင်အဖေသာအရွယ်မရောက်သေးသောကလေးကိုဓမ္မတာအလယ်ရောက်အုပ်ချုပ်သူအဖြစ်အုပ်ချုပ်ထိန်သိမ်းရပေမည်မူလာဟိန္ဒူလောဒွါသတ္တမအကြိမ်နှိပ်စာအုပ်ပုံမှန်918တွင်အဖေသာဓမ္မတာအလယ်ရောက်အုပ်ချုပ်သူဖြစ်ပြီးအမေမှာဒုတိယဆွေမျိုးသားဖြစ်သည်ဟုဖော်ပြထားသည်အုပ်ချုပ်သူများနှင့်အုပ်ချုပ်ခြင်းခံရသူများအဥပဒေပုံမှာ19ခါခွေးခါမူအရွယ်မရောက်သေးသောကလေးမှာအဖေရှိပြီးရုံးတော်ဤထင်မြင်ချက်မှာအဖေသည်မသင့်တော်မလျှောက်ပတ်သူမဟုတ်လျင်ရုံးတော်၌အုပ်ချုပ်သူခန့်အပ်ရန်အာဏာမရှိဟုဆိုသည်ဤဥပဒေပုံမှ19ကဤသို့ဆို၏ 17.1 In appointing or declaring the guardian of a minor, the court shall, subject to the provisions of this section, be guided by what, consistently with the law to which the minor is subject, appears in the circumstances to be for the welfare of the minor. အထက်ဖော်ပြပါဥပဒေများကိုဝေဖန်စဉ်းစားကြည့်ရှုလျက်ကိုနှင့်ဆက်ဆိုင်သောဥပဒေ personal law ကပင်အဖေကိုအုပ်ချုပ်ရန်အခွင့်အရေးပေးရှိစေကာမူသူသည်မသင့်တော်မလျှောက်ပတ် unfit သူတစ်ယောက်ဖြစ်ပြီးကလေး၏ချမ်းသာကောင်းရာကောင်းကျိုး welfare အတွက်မဟုတ်ဟုရုံးတော်ကထင်မြင်ယူဆလျက်အဖေကိုအုပ်ချုပ်သူမခန့်အပ်အရွယ်မရောက်သူကလေးများအတွက်အုပ်ချုပ်ထိန်းသိမ်းသူခန့်အပ်ရာ၌ရုံးတော်များသည်ဤအချက်ကိုလေးနက်စွာလိုက်နာရပေသည် Farka at Dinkan A. Harbans Ryan vs. MT Bureau 7 အမှုတွင် Without a finding that the father is unfit, the law forbids the appointment or declaration of any other person to be guardian. In such cases, the welfare of the minors is the main consideration ဟုပင်ပြဋ္ဌာန်းထားသည် KV Van Kate Swaran vs. Sarah Campbell 8 အမှုတွင်ဟိန္ဒူအဖေသည်၎င်း၏အရွယ်မရောက်သေးသောကလေးများအတွက်တရားဝင်အုပ်ချုပ်သူဖြစ်၍ရုံးတော်မှ၎င်းအားခန့်အပ်ခြင်းပြုစေကာမူ၎င်း၏ရရှိသောအခွင့်အရေးများသည်ပိုမို၍လာသည်ဟုမဆိုသာဟုပြဋ္ဌာန်းထားတော်လဲ
တရားဝင်ကြီး Leach J က shorn of the words which do not apply in this case, the session states that nothing shall authorize the court to appoint and declare a guardian of the person of the minor whose father is living and is not, in the opinion of the court, unfit to be the guardian of the person of the minor ဟုဆိုထားသည်ဤကိစ္စနှင့်ပတ်သက်၍ Sidis and Fisher BB versus Nizam Adingham and others 9 အမှုတွင်ကြည်ကြည်လင်လင်ညွှန်ပြထားသည်ကိုအကိုအကားဖော်ပြအံ့ So, where it appears that the minor has a father who is not unfit to be the guardian of the person of the minor, the court has no authority to appoint any person, not even the father himself, as guardian of the person of the minor. So far as the power to appoint and declare the guardian of a minor under Section 17 of the Act is concerned, the personal law of the minor is to be taken into consideration, but that law is not necessarily binding upon the court, which must look to the welfare of the minor consistently with that law. This is so in cases where Section 17 applies. In such cases, the personal law has to this extent been superseded that it is not absolutely binding on the court and can be ignored if the welfare of the minor requires that someone else, even inconsistently with the law, is the more proper person to be appointed guardian of the minor, where, however, the personal law is not in conflict with any provisions of the Act, it has not necessarily been superseded. ယခင်ရန်ကုန်တရားလွှတ်တော်၏အမှုဖြစ်သောတန်ရွှေကျူး versus ချန်ချင်းလျံတန်းတွင်လည်းဤသို့ပင်အောက်ပါအတိုင်းပြဋ္ဌာန်းထားသည် Indeed, the question of true welfare of the minor is of guardianship under the law to which the minor is subject such paramount consideration that the recognized rights of must, if necessary, be assigned a relatively subordinate position, or, as has sometimes been said, propinquity must yield to fitness. ဤမူသဘောတရားကိုဦးမောင်မောင် versus မတ်အေးဘူး11အမှုတွင်လိုက်နာခဲ့သည်ကျွန်ုပ်လည်းဤမူသဘောတရားအတိုင်းပင်ယခုမြန်မာပြည်စီရင်ထုံးတွင်ထည့်သွင်းရန်ပြုပြင်နေသောတရားရုံးချုပ်၏1964ခုနှစ်တရားမအသေးအဖွဲ့မှုအမှတ်84မောင်ကျော်ဝင်းနှင့်မလှကြည်တွင်အောက်ပါအတိုင်းပြဋ္ဌာန်းထားခဲ့သည်မြန်မာဗုဒ္ဓဘာသာဓလေ့ထုံးစံအတိုင်းကလေးများကိုမိဘတဦးဦးကပိုမို၍အုပ်ချုပ်ထိန်ခွင့်ရှိ냐တော်လဲကလေးများကမိဘများနှင့်အတူမနေပဲအဖွားနှင့်သာပျော်ပျော်ပါပါတစုတခဲတည်းနေ၍လောက်ကင်စားတော့ပညာသင်ကြားခြင်းခံနေရလျက်ရှင်တရားရုံးကမဖြတ်စည်းသင့်ပေဟိန္ဒူဘာသာထုံးစံအရဆိုလျင်လဲဤမူသဘောတရားအတိုင်းပင်တည်းPrabhu David versus Ashafi Kuari and another 12 နှင့် Bholanat versus Shada Devi 13ဤမူသဘောတရားကိုပိုမို၍ခိုင်စေခြင်းငှာအိန္ဒိယပြည်တွင်လွတ်လပ်ရေးရပြီးနောက်အုပ်ချုပ်သူများနှင့်အုပ်ချုပ်ခြင်းခံရသူများအဥပဒေကိုနောက်ဆက်တွဲထည့်သွင်းတဲ့ကဲ့သို့1956ခုနှစ် The Hindu Minority and Guardianship Act တွင်ပေါင်းဖက်ဆက်၍ထားသည်ကိုကျွန်ုပ်တို့တွေ့ရပေသည်ဤဥပဒေပုံမှန်9တွင်ဤသို့ဖတ်ရှုရသည် 5. Save as otherwise expressly provided in this Act, a. Any tax, rule or
interpretation of Hindu law or any custom or usage as part of that law in force immediately before the commencement of this act shall cease to have effect with respect to any matter for which provisions is made in this act. B. Any other law in force immediately before the commencement of this act shall cease to have effect insofar as it is inconsistent with any of the provisions contained in this act. ပုံမှန်6မှလိုအပ်သောအချက်ကိုထုတ်နှုတ်၍ပြအံ့ C. The neutral guardians of a Hindu minor in respect of the minor person as well as in respect the minor property excluding his or her undivided interest in joint family property are A. In the case of a boy or an unmarried girl, the father and after him, the mother, provided that the custody of a minor who has not completed the age of 5 years shall ordinarily be with the mother. အရေးကြီးသောပုံမှန်မှာပုံမှန်73ဖြစ်သည်ဤပုံမှန်ကဤသို့ဆို၏ 13.1 In the appointment or declaration of any person as guardian of a Hindu minor by a court, the welfare of the minor shall be the paramount consideration. 2. No person shall be entitled to the guardianship by virtue of the provisions of this act or of any law relating to guardianship in marriage among Hindus. If the court is of opinion that his or her guardianship will not be for the welfare of the minor, ဤဥပဒေကိုဖော်ပြရသည့်အကြောင်းမှာဟိန္ဒူဘာသာကိုကိုးကွယ်သူအိန္ဒိယလူမျိုးများကပင်အုပ်ချုပ်သူများနှင့်အုပ်ချုပ်ခြင်းခံရသူအဥပဒေပုံမှာ9နှင့်17အရာအရွယ်မရောက်သေးသောကလေးအတွက်အုပ်ချုပ်သူခန့်အပ်ရာ၌ကလေး၏ချမ်းသာကောင်းရာကောင်းကျိုးသာအမှန်အကျိုးရှိသောအဓိကအချက်ဖြစ်ကြောင်းကိုထပ်မံ၍လေးနက်စွာထင်ရှားစေကြောင်းသာဖြစ်သည်ယခုအမှုကိုလည်းအထက်ကဖော်ပြခဲ့သောဥပဒေများနှင့်စီရင်ထုံးများအရာစဉ်းစားဝေဖန်၍ဆုံးဖြတ်ချက်ပေးရတော့မည်အရေးကြီးသောအချက်မှာလျှောက်ထားခံရသူသည်တင့်တော်လျှောက်ပတ်သူဟုတ်မဟုတ်ပင်ဖြစ်သည်တင့်တော်လျှောက်ပတ်၍ကလေးများ၏ချမ်းသာကောင်းရာကောင်းကျိုးအတွက်သာဖြစ်မည်ဆိုပါကသူကိုပင်အုပ်ချုပ်စေပြီးရှောက်လွှာကိုပလက်ယုံသာဖြစ်သည်လျှောက်ထားသူကအလျှောက်ခံရသူသည်တင့်တော်လျှောက်ပတ်သူမဟုတ်ကြောင်းကို၎င်း၏လျှောက်လွှာတွင်ဖော်ပြအကြောင်းပြထားသည်မှာ1၎င်း၏ကိုယ်ခန္ဓာနှင့်စိတ်ကိုဖော်ပြပါနည်းအမျိုးမျိုးဖြင့်ကြမ်းကြုတ်ရက်စက်စွာကလေးများရှေ့တွင်နှိပ်စက်နာကျင်စေတတ်ခြင်း2ကလေးများကြောက်လန့်အောင်တရေတရက်များကိုမူးအောင်တောက်ခြင်း3ကလေးများကို၎င်းသဘောမတူဘဲရန်ကုန်မြို့ရှိကျောင်းသို့ကျောင်းနေကျောင်းစားပို့ထားခြင်းလျှောက်ထားသူကသူသည်အမေဖြစ်ပြီးကလေးများမှာနူးညံ့သောအရွယ်ဖြစ်၍သူသာတင့်တော်လျှောက်ပတ်သောကြောင့်ကလေးများ၏ချမ်းသာကောင်းရာကောင်းကျိုးများကိုကြည့်ရှုအုပ်ချုပ်နိုင်မည်ဟုလျှောက်လွှာတွင်ဖော်ပြရေးသားထားရာယခုအခါဤအချက်အလက်အကြောင်းအရာများမှာအထက်ကဖော်ပြခဲ့သောဥပဒေနှင့်စီရင်ထုံးများအရာလျှောက်ထားခံရသူအဖေသည်မသင့်တော်မလျှောက်ပတ်သူဖြစ်မှသာလျှောက်ထားသူအမေကိုအုပ်ချုပ်ထိန်းသိမ်းသူခန့်အပ်လျင်ကလေးများ၏ချမ်းသာကောင်းရာကောင်းကျိုးဖြစ်မည်မဖြစ်မည်ကိုစဉ်းစားဝေဖန်ရပေမည်အထက်ဖော်ပြပါပထမအချက်1နှင့်တတိယအချက်3များနှင့်ပတ်သက်၍အထက်ဖော်ပြခဲ့သော၎င်းတို့၏တရားဥပဒေအရာလင်မယားခွဲခွာနေမှုတူးတွင်ဆုံးဖြတ်ချက်များချထားပြီးဖြစ်၍ဤအမှုတွင်နောက်တစ်ဖန်ဝေဖန်ဆုံးဖြတ်ရန်မလိုပြီးလျှောက်ထားခံရသူသည်လျှောက်ထားသူကိုအမှုတွင်ဖော်ပြပါနည်းအမျိုးမျိုးတို့ဖြင့်
ကျမ်းကျုပ်ရက်ဆက်စွာနှိပ်စက်နာကျင်စေခဲ့သည်မှာထင်ရှားသည်သို့သောလျှောက်ထားခံရသူသည်၎င်း၏မယားလျှောက်ထားသူကိုကျမ်းကျုပ်ရက်ဆက်စွာနှိပ်စက်နာကျင်စေခဲ့တော်လဲကလေးများကိုဤကဲ့သို့ပြုခဲ့ကြောင်းသက်သေထွက်ချက်တစ်စုံတစ်ခုမျှမရှိလျှောက်ထားသူ၏ပညာရှိဝတ်လုံတော်ရကလည်းလျှောက်ထားခံရသူသည်ကလေးများအပေါ်ကျမ်းကျုပ်ရက်ဆက်နှိပ်စက်မှုမရှိကြောင်းရှောက်လဲချက်ပေးရာတွင်ဝန်ခံထားသည်မိမိ၏မယားကိုမချစ်မကျင်နာသူသည်၎င်း၏ကလေးများကိုလည်းမချစ်မကျင်နာဟုမယူဆနိုင်မိမိ၏မယားကိုကျမ်းကျုပ်ရက်ဆက်စွာနှိပ်စက်နာကျင်စေသူသည်အရွယ်မရောက်သေးသောမိမိ၏ကလေးများကိုအုပ်ချုပ်ထိန်သိမ်းကြည့်ရှုရန်တင့်တော်လျှောက်ပတ်သူမဟုတ်ဟုယူဆရန်ခဲယင်းသည်ဟုကျွန်ုပ်ယူဆသည်အဘယ်ကြောင့်ဆိုသောသူသည်မယားကိုမုန်းတီးမကျင်နာပဲသားသမီးများကိုသာချစ်ခင်ကျင်နာသူဖြစ်နိုင်ပေသည် In response 14 အင်္ဂလိပ်စီရင်ထုံးတစ်ခုတွင် Lord Chancellor ကဤသို့ဆို၏ It does not follow because a husband conduct is such as to make his wife very unhappy that he is therefore to be deprived of the custody of his children. To justify such an interference with the father's rights, his misconduct must appear to be of such a nature as to be likely to contaminate and corrupt the morals of his children. ယခုအမှုတွင်လျှောက်ထားခံရသူ၏ကျမ်းကျုပ်ရက်စက်မှုများမှာကလေးများအပေါ်ထိခိုက်ရန်အကြောင်းမရှိတော့ပေကလေးများသည်နိုင်ငံခြားတွင်ပညာသင်ကြားနေထိုင်လျက်လျှောက်ထားသူအမေနှင့်ကွဲကွာနေရသည်မှာ1958ခုနှစ်ကပင်ဖြစ်သည်လျှောက်ထားသူနှင့်လျှောက်ထားခံရသူတို့မှလည်းခွဲခွာနေကြသည်မှာနှစ်ပေါင်းများစွာပင်ရှိနေကြပြီ Sukhdeo Rai vs Ramchandra Rai and another 15 အမှုတွင်လည်း It is not true to say that a father is liable to be deprived of the society of his child or the control of his child because he quarreled with the mother or distrusts the mother's moral character ဟုဆိုထားသည်ကလေးများကိုရှောက်ထားသူသဘောမတူဘဲခွဲခွာထားခြင်းမှာ၎င်းတို့၏တရားဥပဒေအရလင်မယားခွဲခွာနေမှုတူးတွင်ဤသို့ဆုံးဖြတ်ထားသည်ကိုတွေ့ရသည် I cannot see that such removal was without sufficient cause. It was the privilege and duty of the respondent as a father to look after the welfare of their children and to provide them with good education in happy surroundings. The privilege and duty was shared by the mother, but by law and by custom, the leadership was with the father. In the circumstance in which the home had been placed, it was probably a wise thing to send the children to boarding school, where at least they would be spared the pain of a disturbed family. Sending them away to school deprived their mother of the comfort of their companionship and probably made her more troubled and restless afterwards. But Mr. Ghosh had to make the decision trying to strike a balance between his duty to the children and his duty to his wife. I cannot therefore hold that sending the children away constitutes an act of cruelty on the part of the respondent towards petitioner. ဒုတိယအချက်နှင့်ပတ်သက်၍လျှောက်ထားခံရသူသည်တရေတရက်ကိုတောက်စားခြင်းပြုသည်ဟုသက်သေထွက်ချက်တစိုးတစေးမျှမရှိဆရာဝန်ဒေါက်တာ N.K. Anandan Defendant Witness 2 က1956ခုနှစ်တရားမကြီးမှုအမှတ်40တွင်
ရှောက်ထားခံရသူသည်တရေတရက်ကိုတစ်ခါမျှတောက်သူမဟုတ်သည့်ဖြင့်ကလေးများကိုလည်းချစ်ခင်မြတ်နိုးသည်ဟုသက်သေထွက်ဆိုရှိသည်ထိုအမှုတွင်ဆရာဝန်ဒေါက်တာ Hefton Defendant Witness 3 Krishna Defendant Witness 5 ဒေါက်တာ John Defendant Witness 4 နှင့်ဒေါက်တာဦးထွန်းလှိုင် Defendant Witness 8တို့ကလည်းထိုနည်းအတူပင်သက်သေထွက်ဆိုရှိသည်လျှောက်ထားသူသည်လျှောက်ထားခံရသူတို့နှင့်ရင်းနှီးသူရှေ့နေကြီး P.N. Ghosh Defendant Witness 7နှင့်ဆရာဝန်စီဘထူ Defendant Witness 9တို့ကလည်း၎င်းအမှုမှာပင်လျှောက်ထားခံရသူသည်သူ့ကလေးများကိုချစ်ခင်မြတ်နိုးသူဖြစ်ကြောင်းထွက်ဆိုကြသည်ပညာရှိဝတ်လုံတော်ရဒေါက်တာဘာဟန် Defendant Witness 4ကလည်း1964ခုနှစ်တရားမအသေးအဖွဲ့မှုအမှတ်60တွင်လျှောက်ထားခံရသူသည်တရေတရက်ကိုတစ်ခါမှတောက်သူမဟုတ်သည့်တာမကသူ၏ကလေးများကိုလည်းအလွန်ချစ်ခင်မြတ်နိုးသောအဖေဖြစ်ကြောင်းထွက်ဆိုချက်များကိုလက်မခံရန်အကြောင်းမရှိပေယခုအမှုမှာလည်းလျှောက်ထားသူနှင့်လျှောက်ထားခံရသူတို့၏မိတ်ဆွေတဦးဖြစ်သူအငိမ့်စားအတွင်းဝင်ဦးမောင်မောင် Defendant Witness 2နှင့် JLD Defendant Witness 4တို့ကလည်းဤအကြောင်းကိုလေးနက်စွာထောက်ခံထားကြသည်လျှောက်ထားခံရသူမှာစလိတ်တောင်တောက်သူမဟုတ်ကြောင်းသက်သေထွက်ချက်ထင်ထင်ရှားရှားရှိနေသည်လျှောက်ထားသူ၏အကိုဖြစ်သူဂန်ဂူလီ Plaintiff Witness 1ကိုယ်တိုင်ကယခုအမှုတွင်လျှောက်ထားခံရသူကိုမူးယစ်၍တခါမျှမမြင်ဘူးပါဟုဝန်ခံထားသည်အထက်ကဖော်ပြခဲ့သည့်အကြောင်းအရာများကိုကြည့်ရှုပါကလျှောက်ထားသူ၏အကြောင်းပြချက်များမှာယုံကြည်လောက်အောင်သက်သေထွက်ချက်များမရှိထို့အပြင်လျှောက်ထားသူမှာကြေးငွေဥစ္စာချမ်းသာသူမဟုတ်ကြောင်းကိုဝန်ခံထားသည်ဥပစာတန်းအထိပညာသင်ကြားခဲ့ပြီးတလားလှည့်ရင်200ကျပ်ဖြင့်ကျောင်းဆရာမလုပ်ခဲ့ဖူးသည်ကလေးများ၏ပစ္စည်းများကိုအုပ်ချုပ်ရန်အရေးမကြီးလှတော့လဲကလေးများကိုအုပ်ချုပ်ရန်အတွက်သာထိုပစ္စည်းများကိုလိုလားခြင်းရှိကြောင်းလျှောက်ထားသူကိုယ်တိုင်ကထွက်ဆိုရှိသည်သူ၏သက်သေထွက်ဆိုချက်မှာ Question You have admitted that as far as your earning capacity is concerned you will not be able to maintain the children here Answer I earn a very paltry sum Question which means you will not be able to maintain them out of that sum Answer that is why I have claimed my jewelry in this case in the separation case I did not claim I now claim for it because out of the jewelry proceeds I can educate and bring up my children ကလေးများထံသွားခွင့်ကိုလျှောက်ထားခံရသူကနည်းအမျိုးမျိုးဖြင့်ပိတ်ပင်ထားသည်ဆိုသောညာလဲတစုံတစ်ခုမျှထောက်ခံချက်များမတွေ့ရပေကလေးများရန်ကုန်မြို့တွင်ရှိသောအခါကျောင်းတွင်သွားကြည့်ခွင့်ကိုလျှောက်ထားခံရသူ၏ပညာရှိဝတ်လုံတော်ရကပင်စာရေးထားကြောင်းကိုဝန်ခံရှိသည်သို့တော်လည်းဤအခွင့်အရေးကိုအကျိုးရှိစွာခံယူခြင်းမရှိခဲ့ပေကလေးများသည်ယခုသူတို့၏ကျောင်းအသီးသီးတို့တွင်ပျော်ပျော်ပါးပါးရှိနေကြောင်းကိုအထူးပြောเสียမလိုပေလျှောက်ထားသူကလည်းမငြင်းပေမိမိကလေးများနှင့်လည်းအမြဲအဆက်အသွယ်မပြုကလေးများသည်ပထမရန်ကုန်မြို့ရှိနာမည်ကောင်းသောကျောင်းများတွင်ပညာရှာကြပြီး1958ခုနှစ်ကပင်သမီးကလေးမှာအိန္ဒိယပြည်တွင်ပထမကလိန်ပွင်မြို့ရှိမေသီလရှင်ကျောင်းတွင်ပညာသင်ကြားပြီးယခုအခါပွင်ဒီချာရီမြို့ရှိမေသီလရှင်ကျောင်းတွင်ပညာဆက်လက်သင်ကြားနေသည်သားကလေးမှလည်းယခုအခါအိန္ဒိယပြည်ဒါဂျီလင်မြို့တွင်နာမည်ကြီးသော North Point ခေါ် Saint Joseph College တွင်ပညာသင်ကြားနေသည်သက်သေခံစာများအရ
ဤကလေးများသည်ပျော်ပျော်ရွှင်ရွှင်ပညာအရေးအချင်းတိုးတက်နေချောင်းကိုအငင်းအပွားမရှိကြပေသားကလေးမှာတစ်နှစ်ခွဲအရွယ်ကားပင်လျှောက်ထားသူနှင့်ကွဲကွာနေရပြီးလျှောက်ထားခံရသူအဖေကားသာမွေးစားကြည့်ရှု၍နာမည်ကြီးလှသောကျောင်းကောင်းတွင်ပညာကိုလွတ်လပ်စွာထိတ်တန့်မှနေ၍စုခူးနေသည်မှာဝမ်းမြောက်ဖွယ်ရာပင်ဖြစ်သည်သက်သေထွက်ချက်များတွင်တယောက်ကိုတယောက်မကောင်းသောဆွဆွဲခြင်းများနှင့်အမျိုးမျိုးအဖုံဖုံပြုလုပ်ခဲ့ကြတော်လဲအထောက်အထားများမရှိပေဤဆွဆွဲခြင်းများကိုရေးသားဖော်ပြရန်မလိုလားပေမလိုအပ်ပေမည်သူကိုမျှအကျိုးပေးမည်မဟုတ်လျှောက်ထားခံရသူသည်ကလေးများနူးညံ့သည့်အရွယ်ကားပင်စ၍ကြည့်ရှုမွေးမြူသင်ကြားလာခဲ့သည်မှာယခုအခါအောင်မြင်နေကြောင်းကိုလျှောက်ထားသူကမငင်းနိုင်လျှောက်ထားသူမှာဥစ္စာအင်အားဖြစ်စေလှုပ်စွမ်းအင်အားဖြစ်စေဆွေမျိုးအင်အားဖြစ်စေမရှိသည်မှာအထူးပြောစရာမလိုပေဤကလေးများကိုကြည့်ရှုကြွေးမွေးသင်ကြားနိုင်ရန်တတ္တိမရှိကြောင်းကိုလည်းဝန်ခံရှိသည်ထို့ကြောင့်ကလေးများကို၎င်းအားအုပ်ချုပ်သူအနေဖြင့်ပေးအပ်ပါကရုံးတော်ကအမှားကြီးမှားမည်ဟုယူဆသည်ကလေးများသည်ယခုအခါအိန္ဒိယပြည်တွင်ပညာသင်ကြားနေကြရာလျှောက်ထားခံရသူမှလည်း၎င်းပြည်တွင်ဆွေမျိုးများရှိနေ၍စိုးရိမ်စရာမရှိပေတမှုလုံးကိုလုံခြုံ၍ဖတ်ရှုစစ်ဆေးဝေဖန်ကြည့်ရာလျှောက်ထားခံရသူအဖေမှမသိတော့မလျှောက်ပတ်သူမဟုတ်သည့်အပြင်ကလေးများကို၎င်းကိုယ်တိုင်ကပင်ဆက်လက်အုပ်ချုပ်ထားမှသာကလေးတို့၏ချမ်းသာကောင်းရာကောင်းကျိုးဖြစ်မည်ဟုယူဆသည်ဖြစ်၍လျှောက်လွှာကိုပါလတ်လိုက်သည်အမှု၏အခြေအနေအရမိမိတို့၏စရိတ်ကိုမိမိတို့ခံကြရမည်ဟုအမိန့်ချမှတ်လိုက်သည်ထို့အပြင်လျှောက်ထားခံရသူသည်ကျွန်ုပ်ရှေ့တွင်ရုံးတော်၌သဘောတူညီချက်အရာလျှောက်ထားသူအားမည်သည့်အခါမဆိုစည်းကမ်းနီလန်းအလျောက်မည်သည့်နေရက်အချိန်မဆိုကလေးများကိုကြည်ခွင့်ပြောခွင့်ပြုခြင်းတို့ကိုမဟန်စီမတားမြစ်ပဲကူညီအားပေးရမည်ဟုအမိန့်ချမှတ်လိုက်သည်